မဲတောင်စတက်ဖို့အတွက်ရန်ကုန်ကနေစထွက်တော့ပထမဆုံးကတော့ရေစာကူရတာပါဘာလို့ဆိုရန်ကုန်မှာမိုးရေရန်သေးပြီးကြီးနေလို့အခုတော့အောင်ဆန်းကွင်းစုရက်ကိုရောက်ပါပြီချားစုရက်အတီးတီးကိုလည်းအဲ့လိုလိုက်ခေါ်လူတွေလိုက်ကြိုပြီးတော့မှာပေါ့နော်ရန်ကုန်မြို့ထဲမှာလည်းလိုက်ကြိုနေတဲ့ချိန်နဲ့တောက်လျှောက်ကားပိတ်တာအောင်ညစ်တော်တော်နဲ့တဲ့ထီကိုရန်ကုန်မြို့ထဲကမထွက်နိုင်သေးဘူးဒီကြားကျွန်တော်တို့ည8 နာရီလောက်ထိကိုရန်ကုန်မြို့ထဲမှာပဲရှိသေးတယ်ရန်ကုန်မြို့ထဲကမထွက်နိုင်ကြသေးဘူး86မိုင်တော့ရောက်ပါပြီဒီမင်္ဂလာဆွဲဆိုင်မှာကျွန်တော်တို့နားပြပါတယ်နော်အဲ့ဒီမှာရှမ်းခေါက်ဆွဲတော်တော်မိုက်တယ်ဗျအရသာရှိတယ်ကဲကားတော့ပြက်ပြီဗျာကားပြက်အမှတ်တရအနေနဲ့ကတော့ selfie ဆွဲပေါ့အမှ7 နာရီလောက်ကနေစောင့်လိုက်တာကျွန်တော်တို့တနာရီခွဲလောက်မှပဲနောက်ကားတစ်စီးနဲ့ချိန်နေပေါ့နော်နောက်ကားစီးနဲ့ဆက်ထွက်တယ်ပေါ့မနက်မိုးလင်း9 နာရီခွဲကြော်လောက်ကြတော့ကျွန်တော်တို့ဒီပျော်ပွဲလမ်းဝဲကနေဂလောဘက်ကိုစတက်နေပြီပေါ့နော်ဟိုးမှလမ်းမြင်နေရတော့ဒါရှမ်းကုန်းပြည်မြင်လို့ထင်တာပဲဗျဂလောတက်ကိုစတက်နေပြီပေါ့နော်ခဏနေတော့ဂလောရောက်တော့မှာဂလောရောက်ချင်းကတော့ပထမဆုံးရှာတာတော့စားစရာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်10 နာရီပတ်ချလိုက်တော့ဖြစ်နေပြီဆိုတော့လူတွေကပိုက်တွေစားနေကြပြီအဲ့တော့ဈေးကိုအရင်ဆုံးချီတက်ကြတာပေါ့ဈေးထဲမှာတော့ဒီဆိုင်လေးမှာစားပြပါတယ်ဘာဆဆ1500ဆိုတော့တော်တော်လေးတော့တန်တယ်ဗျအစားတော့တွေအရသာလည်းရှိတယ်ကျွန်တော်မိုက်တယ်အဲ့ဆိုင်လေးကဲစားလို့လည်းကုန်ပြီဆိုတော့နည်းနည်းဝဲကြချမ်းကြပေါ့ဈေးထဲမှာကော်ဖီလေးဝယ်တောက်ခဲ့တယ်ကော်ဖီလည်းမိုက်တယ်ဗျအခုတော့တောင်ကြီးဘက်ကိုဆက်ထွက်မယ်ပေါ့နော်။မှာကော်ဖီတောင်းနေရုပ်ကိုတစ်ချက်ရှိုးလာအောင်။ဟိုးမှာတောင်ကြီးမြို့လှမ်းမြင်နေရပြီ။တောင်ကြီးမြို့ရောက်တော့လဲထပ်ပြီးကားပြတ်တယ်ဗျာ။အမှပြီးရော။ဟိုပုံကိုတော့ကျွန်တော်တို့နောက်ထပ်ကား2 စီးနဲ့ထပ်ပြီးထွက်တယ်ပေါ့နော်။ဟိုပုံမျိုးကားဝင်ကိုရောက်တဲ့အချိန်ကနေ့လယ်2 နာရီလောက်ဖြစ်နေပြီလူတွေကထမင်းလည်းမစားရသေးဘူးနော်နောက်ပြီးဒီကား2 စီးနဲ့ကျွန်တော်တို့စံဖူးကိုဆက်သွားအောင်ပါဗျစံဖူးသွားတဲ့လမ်းမှာရှူခင်းနေရတော့တော်တော်လေးကိုလှတယ်ဗျလမ်းကလည်းတိတ်မကောင်းတော့လူကကားစီရတော့တော်တော်ပင်ပန်းနေဗျစံဖူးရွာလေးတော့စရောက်ပါပြီဒီမှာမြင်နေရတဲ့တောင်ကျောရဲ့နောက်ကျောမှာကျွန်တော်လွယ်ပိုင်းတောင်ထိပ်ရှိပါတယ်လို့ပြောပါတယ်စံဖူးရွာလေးကတော့တကယ်ကိုအေးချမ်းပြီးလှတဲ့ရွာလေးပါကျွန်တော်တို့ဖွဲ့နေခဲ့တဲ့မင်းစားတော့ပြီးတော့စတက်ဖို့အတွက်အထုပ်ပိုးတွေပြင်နေပါပြီနောက်ပြီးတော့ကြော့ရှော့ရွာထဲကနေစားထွက်တယ်ပေါ့ဗျာကျွန်တော်တို့အဖွဲ့ကထိတ်ဆုံးကလမ်းပြကိုနဲ့ကတ်လိုက်တာဆိုတော့ကျွန်တော်တို့ကထိတ်ဆုံးပဲဗျအဲ့မှာစမ်းချောင်းအသေးလေးတွေဖြတ်နောက်ပြီးတော့ရွာနောက်ဘက်ခြမ်းကတော့အုပ်ထဲဝင်ပေါ့နော်အတက်ကတော့ခက်ပြပြနေပဲကျွန်တော်တို့အခုဒီနားရောက်တယ်ဆိုတော့ဒီနားကကျွန်တော်ပထမဆုံးစပြီးနားမဲ့နေရာတိုင်းတော့နည်းနည်းနီးနေပြီပေါ့ဒါပထမဆုံးစနားတဲ့နေရာပါရန်အတက်တွေမမပူးဆိုပေမဲ့ကျွန်တော်တို့ကတောင်ပေါ်မှာတောက်ဖို့ဆိုဝိုင်းပလင်းတွေတဲလာတော့နည်းနည်းတော့လူတွေကပြိုင်တာပေါ့အဲ့လိုနဲ့ဆက်ထွက်ခွာနေရင်းကနေမ
မှတဲလာတော့ကျွတ်ပြီပေါ့ဒါကတော့ဒုတိယမြောက်နားတဲ့နေရာကိုရောက်ပြီပေါ့နော်ကျွန်တော်ဒီနေရာနားပြီးရင်ကျွန်တော်မြေပြိုတဲ့နေရာတစ်ခုကိုဖြတ်ရတယ်ဗျအဲ့နေရာတော့ကျွန်တော်အခုကင်မရာတော့မကိုင်နိုင်ဘူးတဲတန်ဖြတ်ခဲ့ရတယ်ပေါ့နော်အခုဒီနေရာရောက်တဲ့အချိန်မှာ6နာရီကျော်လောက်ဖြစ်နေပြီဗျဒီဗီဒီယိုကလစ်ကကျွန်တော်တို့ဖြတ်နေတဲ့အချိန်မှာကျွန်တော်တို့ဖွဲ့တဲ့ညီမတယောက်ကရိုက်ပေးထားတာပေါ့နော်အဲ့ခုနားလေးရနော်တော်တော်ရှိကိုချီလမ်းမို့တာ说在မြေပြိုတဲ့နေရာကိုဖြတ်ပြီးတော့ဒါကတော့တတိယမြောက်နားတဲ့နေရာပေါ့နော်အဲ့နေရာမှာကျွန်တော်တို့6ယောက်ကလမ်းပြရဲပဲကျွန်တော်တို့အရင်ဆုံးရောက်နေတာပေါ့လမ်းပြရဲဆုံးဖြတ်ချက်ကြောင့်ကျွန်တော်တို့ကျန်တဲ့လူတွေကိုထပ်ပြီးတော့မှစောင့်နေလိုက်တယ်ပေါ့နော်အဲ့လိုစောင့်ရနေအခုဆိုရင်9နာရီထိုးတော့မယ်ပေါ့နော်ကျန်တဲ့ဖွဲ့တွေကအခုထိတောင်အရေးရအောင်တော့မတွေ့ရသေးဘူးဆိုတော့တေးကြတယ်ကျွန်တော်တို့နေမမောင်းခင်တောင်ထိပ်ကိုရောက်စရာအကြောင်းမရှိတော့ဘူးပေါ့နော်ညာပိုင်းတက်ရမှာတေးကြတော့ဖြစ်သွားပြီ